ကိုညီညီတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါခုကျွန်တော်ထပ်မေးမဲ့တယောက်ကတော့ main ကလေးပေါ့နော်အဲ့တော့ကျွန်တော်မေးချင်တာကတော့ Kathy okay ဆိုတော့ Kathy ကိုမေးချင်တာဆိုတော့က तू စီးပွားရေးမေဂျာယူထားတယ်ပြောတယ်ပြီးတော့တားဖြေတဲ့ထဲမှာလည်း तू ရဲ့စီးပွားရေးမေဂျာဘာမှမဆိုလုပ်လို့ရတယ်ပြောတယ်ဆိုတော့ तू မေးခွန်းနှစ်ခုမေးချင်တယ်ပထမမေးခွန်းအရင်မေးမယ်လို့နော် तू အရင်ရှင်းပြတယ် So he wants to ask you more about like business and your business major, and it's a two-part question, or it's two questions technically. So he'll ask you the first one first. ဒါမဲ့ तू မေးတဲ့ထဲမှာ तू ပြောတဲ့ထဲမှာ तू စီးပွားရေးကဘာလုပ်လို့ရတယ်လို့ तू ပြောထားတယ်အဲ့ဒါနဲ့ဘာဆိုင်တယ်လေအဲ့ဒါကိုရှင်းပြောပြလိုက် Yeah, so it's also related to like what you want to do with business. Okay. Yeah. အဲ့တော့ तू ထိဆုံးပထမတစ်ခုမေးချင်တာ तू ဘာလို့စီးပွားရေးမေဂျာကိုယူခဲ့တာလဲလို့ Yeah, so the first question is like, why did you decide to major in business? It's like a panelist question, you know? You go on a panel. I think you can look at me. So I'm listening. I think I first decided to do business in middle school when we were selling these chocolate bars for fundraisers. Oh, wow, okay, good. Yeah, သူကအလေတန်းကလေးကကျွန်တော်တို့ကျောင်းမှာလေပတ်စံကျွန်တော်တို့ music အဖွဲ့တွေအတွက်ပတ်စံရအောင်ဆိုပြီးတော့မှရန်မုံငွေရှာအတွက်chocolate ဟာလေးရောင်းကြတဲ့ကသူစီးပွားရေးလုပ်ချင်တဲ့စိတ်ထွက်သွားတယ် I was really good at it. သူကတော့လို့တဲ့တခုပစ္စည်းတွေပါရောင်းလာ And so I thought I would make a career out of it and make some money. And then once I got to college, I discovered international business, which allowed me to travel. And through my traveling, I discovered supply chain management and how businesses affect societal issues, how they affect the environment. And so I decided to move forward with my career, doing something in sustainability and supply chain. So yeah, sort of that corporate social responsibility type avenue where I want to make sure that corporations are doing the responsible thing. Yeah, wow. I was really hoping you'd use smaller words because I have no idea how to translate supply chain and corporate social responsibility. So, သူကဟိုအလေတန်းကျောင်းကလေးစီးပွားရေးလုပ်ချင်တာမလားသူကစီးပွားရေးလုပ်ချင်တယ်ပြီးမှပတ်စံနဲ့ရချင်တာပေါ့ဆိုတော့သူက college သွားပြီးတော့မှသူကဘာ major ကိုလုပ်လိုက်လဲဆိုတော့ businessman မဟုတ်သူက international business လုပ်တယ်ဆိုတော့ဒီသူ့ရဲ့ major နဲ့သူတခြားနိုင်ငံတွေသွားလဲခဲ့ရတယ်လဲပြီးတော့မှကျောင်းတက်ခဲ့ရတယ်ခရီးထွက်ခဲ့ရတယ်ဆိုတော့ကျွန်တော်တို့ရဲ့အဖွဲ့အစည်းထဲမှာ she traveled the most right သူကEurope ကိုလည်းသွားခဲ့တယ်ဟိုနေရာဒီနေရာတွေလည်းရောက်ခဲ့တယ်ဆိုတော့သူကအဲ့မှာတင်ယူခဲ့တဲ့ဟာအများကြီးရှိခဲ့တယ်တဲ့ဆိုတော့သူကအခုအဲ့ဒါတွေအကုန်လုံးကြည့်ပြီးတော့မှဘာတိတာလဲဆိုတော့သူကစီးပွားရေးလုပ်ချင်တယ်ဒါပေမဲ့စီးပွားရေးထဲမှာဘာလုပ်ချင်လဲဆိုတော့တခုခုပစ္စည်းတခုခုဟိုဗာလဲစောက်တာတော့ပစ္စည်းတခုကိုရောင်းတဲ့အချိန်မှာဘယ်သူကဒီ material တွေဘယ်နာရမလဲဘယ်လိုပို့ရမလဲဘယ်လိုနီးလန်းတွေသုံးရမလဲ supply chain management of course အဲ့လိုမျိုးကိစ္စကိုလုပ်ပြီးတော့မှ तू ကစီးပွားရေးပဲလုပ်ချင်တာမဟုတ်ဘူးဒီ company တွေကဒီကဘာတာတို့တူနေတဲ့ဒီကဘာကြီးမှာ तू environment ကိုပိုကောင်းအောင်ဘယ်လိုလုပ်ရမလဲ environment ဆိုဘယ်လိုပြောပါပတ်ဝန်းကျင်နေဒီရေတွေဟိုဗာလဲရေမြေတဘာဝတွေကိုဘယ်လိုမထိခိုက်အောင်ဘယ်လိုလုပ်ရမလဲပြီးတော့မှဒီ company တွေကဒီကျွန်တော်တို့နေတဲ့ society ထဲမှာလူတွေကိုဘယ်လိုအကူအညီပြန်ပေးရမလဲဆို corporate social responsibility လို့ပြောရလေ so responsibility ဆိုလောက်ရမယ့်ကိစ္စပေါ့ပြီးတော့မှ तू ကစီးပွားရေးတွေကလူတွေအကူအညီပြန်ပေးရမယ်ဆိုတဲ့ idea ပဲပေါ့ तू အဲ့အပိုင်းတွေထဲမှာ तू ဆက်လုပ်ချင်တယ် Wow, so inspiring. And I also inspire my son. He said he cannot translate very well, but 90% correct. Yeah. အဲ့တော့ခုကျွန်တော်ကပြောလိုက်လဲဆိုတော့ तू ကပြောတဲ့အချိန်မှာသူ့ရဲ့စကားလုံးတွေကမြန်မာလိုပြန်ရတာခက်တယ်အဲ့ဒါကိုဆွတ်ကြောက်တယ် तू မပြန်နိုင်ဘူးတဲ့နေရတယ်အဲ့လိုမျိုးဟိုစကားကြီးစကားကြီးနဲ့ပြောရင်ငါဘယ်လိုလုပ်ဘာသာပြန်မလဲတဲ့အခုမဟုတ် तू ဘာသာပြန်တာ90%မှန်တယ် supply chain တွေပါတယ်အကုန်မှန်တယ် environment တွေမှန်တယ်အကုန်မှန်တယ် Oh, okay. I really enjoyed it. Okay. Can I start your the second question? တော့ဒုတိယ question ကတော့တိုတိုလေးပဲဖြေပေးပါလို့နော် Yeah, so this one a short answer will do.
အဲ့တော့ဟိုဘာလို့လဲဆိုတော့လေအခုကျွန်တော်ဂျားဖြတ်ပြီးတစ်ခုပြောချင်တယ်ကျွန်တော်ဒီ interview လုပ်မယ်ဆိုတော့သူတို့ကျွန်တော်ဒီနေ့ hot pot ခေါ်ကြွေးတာပေါ့နော်ကြွေးပြီးတော့သူတို့ကစားဖို့အစီအစဉ်လည်းရှိတယ်သူတို့ပြန်ဖို့လည်းလိုတယ်အခု10နိုင်ကြော်နေပြီဒါပေမဲ့သူတို့ကိုကျွန်တော်က interview မယ်ဆိုတဲ့အချိန်မှာသူတို့တွေကအကုန်လုံးကဟိုကြောက်နေကြတယ်အဲ့လိုမျိုးလေအရန်စိတ်လှရှားပြီးတော့မဟုတ်ဘူးမင်းတို့ American ចောင်းသားတွေကဘယ်တော့မှမကြောက်ဘူးလူတွေကဘယ်တော့မှမကြောက်ဘူးအဲ့ဒါတွေပြပါလို့လေကျွန်တော်ကသူတို့ပြောခဲ့တယ်ဒါပေမဲ့သူတို့မရဘူးလို့တော့လည်းမပြောဘူးရလို့လည်းမပြောဘူးတကယ်တမ်းပြောတဲ့အခါမှာသူတို့ရဲ့မျက်လုံးတွေမှာအကုန်လုံးကလူငယ်တဘာဝပွင့်လင်းမှုတွေရှိလာတယ်အဲ့ဒါလေးကိုကျွန်တော်ကပြချင်တာအဲ့ကြောင့်လို့ဒီဟာတာလေးပြောတဲ့တယောက်ကိုမေးလိုက်တာအဲ့တော့ तू ကသူ့ရဲ့ဝတီကထွက်ကိုထွက်လာတယ်အဲ့ဘာဆိုတော့ तू ပြောတတ်တယ်အဲ့တော့ तू ပြောလိုက်တာနဲ့အကုန်လုံးကအဲ့ရလက်နိုးသွားတယ် Yeah. Sometimes my dad says things in Burmese that are like very like beautiful, and I can't translate it the most accurately because there just isn't the words. But he was just saying like, obviously, the reason that everyone came today was just for like a gathering. So he knows that this is a favor that he's asking of you guys. But before we talked, since with everything happening in Burma, I know it was a little bit serious, right? And you guys might have been nervous or whatever, so that's why he wanted to ask like questions about you guys too, to like lighten the mood. And he was like, he picked Kathy specifically because Kathy was gonna make us laugh. Yeah, he was just saying like, even though we seemed nervous at first, when we started talking about our lives and what we do, he really saw like youthfulness. Like, it's kind of like a literal translation. It's kind of like the blooming of like youth, kind of like in what we say and in the words that we portray. So he really is enjoying hearing that. So အခုအချိန်ရလည်းရှိသေးတော့နည်းနည်းတူလိုက်မယ်လို့เนาะအဲ့တော့ဒုတိယမေခွန်းကသူ့ကိုအမေရိကန်ရဲ့စီးပွားရေးဝန်ကြီးပေးလိုက်မယ်ဆိုရင် तू ထိတ်ဆုံးရက်တရာမှာဘာလုပ်မလဲလို့အင်္ဂလိပ်လိုအရင်ပြောရအောင် Okay, so the question is, if you were CEO Kathy, no, not CEO, the Minister of the Finance. Oh, okay. If you were the See? Secretary of the Treasury, Secretary Yes. for the country, what would you do in your first 100 days? Yes. After you took the office, 100 days, what will you do? That's a hard question. So, very short answer. Short. You can say a short answer. It doesn't have to be super detailed or anything. Okay. Short answer. I would save this country from the recession. But I would, I don't know, I suppose make a plan where the rich are taxed and the benefits are shared by all. Short answer. That's fine. Yeah. Yeah, I know. Yeah. သူပြောတာ तू တကယ်လို့အဲ့လိုမျိုး minister တယောက်ဖြစ်မယ်ဆိုလို့ရှိရင်ဒီမိကွာအမယ်ဆိုလို့ရှိရင်ကျောင်းသားအတွက်ဖြေဖို့ဆိုတာခက်တယ်လေဒါပေမဲ့ तू ကဖြေနိုင်တယ်တော့ဖြေသွားတာပေါ့ तू ကရလို့ရှိရင်အမေရိကအခုစီးပွားရေးခက်ခဲတဲ့အချိန်ဖြစ်တော့မယ်လို့လူတွေကပြောနေကြတယ် तू မဖြစ်အောင်ရအောင်လုပ်မယ်ပြီးတော့မှ तू ကဒီ economy မှာဗာလဲပတ်စံပိုရှိတဲ့လူတွေကိုအခွန်ပိုကောက်မယ်ပြီးတော့မှအဲ့အခွန်နဲ့လူတွေကိုပိုအကူအညီပေးမယ် Thank you so much. Yeah, thanks for answering that difficult question. အဲ့တော့စဉ်းစားကြည့်ပါနော်ကျွန်တော်အခုဒီမေးခွန်းမေးတာကျွန်တော်ရဲ့ယူရချက်ကရှိတယ်ကျောင်းသားတစ်ယောက်ကစာပဲတင်ပြီးတော့စာသင်ခန်းထဲမှာပဲရှိနေရမှာမဟုတ်သူ့ရဲ့လောကတွေကိုခုံထွက်တော့မဲ့အချိန်မှာ तू စဉ်းစားတယ်ဒီမေးခွန်း तू ဘယ်တော့မှမမျှော်လင့်တာကိုကျွန်တော်လည်းခုနမှပဲ idea ရလို့မေးတာဒီနိုင်ငံလုံးကိုကယ်တင်ရမယ်ဆိုတာအခုဗမာပြည်မှာကိုယ့်ကိုဘာမှမတက်ဘဲနဲ့သွားကယ်တင်နေတဲ့လူတွေရှိတယ်အဲ့တော့ဒီနိုင်ငံကတကယ်တက်တဲ့ကလေးတွေအကုန်လုံးကအချိန်မျိုးတူတယောက်ချင်းစီမှာကယ်တင်နိုင်တဲ့အရေးချင်းတွေရှိတယ်ဒါကိုပြောပြချင်တာ Yeah, basically he asked you that and it's a difficult question, but he wanted to throw an unexpected question at you because he wanted to show that like a lot of students here, like even if you throw that question at them, they'll have some idea of what they want to do, right? Like some kind of change they want to like contribute to. And he wanted to show that that's what we should strive towards in like Burma to like remind the youth that they're capable of like making change with their talents. Just in those same ways that they're encouraged to like do here. Thank you for the answer. Okay, this time I will ask Timothy.
Okay, Golden Meat Podcast. Yeah, Golden Meat Podcast ဆို Timothy က Podcast host. Timothy ကစွမ်းနဲ့ Timothy နဲ့ပေါင်းပြီး Golden Meat Podcast သူတို့ online ကနေပြီးတော့တယောက်နားလိုက်တယောက်ပြောလိုက်ဆိုတော့နှစ်ယောက် interview လုပ်တာပေါ့နော်ကိုသူ့ကိုမေးချင်တာကဒီ podcast လုပ်တာကနော်နာမည်ကြီးရင်ကိုဘဝရက်တည်တဲ့အဆင့်လောက်ထိ professional လုပ်လို့ရတယ်အဲ့တော့လူသိနေသွားတဲ့ခါမှာသူ့အတွက်အချိန်ကိုသူကိုပိုင်အချိန်တွေကိုစွဲယူလိုက်သလိုဖြစ်တယ်ဆိုတော့သူ့ရဲ့ရေရှည်ရင်းနှီးမြှုပ်နှံမှု investment ကဘာလဲလို့ဘာဖြစ်လို့လုပ်တာလဲပေါ့ရေရှည် investment ကဘာဖြစ်လို့လုပ်တာလဲဘာကိုရင်းနှီးမြှုပ်နှံလို့လိုချင်လို့အဲ့ဒါကိုလုပ်တာလဲလို့ Yeah. So this is more specifically actually about like kind of the reasons that we started the podcast and stuff like that. Basically his question is with podcasting, if you know blow up or if you become famous, then like it can actually be a job that you can do full time, right? But I mean for us, you know, it's not like we're really like promoting like ourselves to like everyone and really like marketing. And so obviously it becomes more of like a time investment that we're making, right? And so he was just kind of asking why, you know, we make that investment and kind of why we do the podcast. Yeah. I think the number one reason why we started this podcast was just because we had these conversations already. This isn't something that we started doing for the podcast. As any of you who are in class with know, this is what happened every 5th and 6th period and 4th period in high school. Just nerding out at lunch. So သူအရင်ပြန်ပြောရမယ်ဆိုရင်သူကဘာလို့စလိုက်လဲဆိုတော့ကျွန်တော်တို့ဒီလိုမျိုးပြောနေတဲ့စကားတွေကဒီ conversation တွေကအရင်တော့ကလည်း podcast မလုပ်ခင်တည်းကလည်းပြောနေတယ်ဆိုတော့ဒါတိတ်ထူးတာမဟုတ်ဒါတို့လည်းဆိုလို့ရှင်ဒါတို့တင်ငယ်ချင်းတွေတော့မှတည်ရတယ်အမြဲတမ်းပြောနေဆို And I think so it was something that was fun for us, quite frankly, is to have these conversations and conversations that we have, at least we feel often in a different way than is generally had, at least in society at large, you know, maybe not on an individual level. Yeah. And so it's a way to share that. And we have fun doing it. And it's a good way, you know, also to stay in touch. So it's like, I think those are like the layers of it. Yeah. Yeah, definitely. သူဘာပြောလဲဆိုတော့ဒီစကားကကျွန်တော်တို့အမြဲပြောနေကြဆိုတော့ပြန်မှာကျွန်တော်တို့ပြောလိုက်ဒီလိုမျိုးဘယ်လိုခံစားလဲဆိုကျွန်တော်တို့ပြောတဲ့နီဂလန်ကျွန်တော်တို့ပြောတဲ့ပြောနေတဲ့ line တွေကဒါလည်းပြောကောင်းတာပေါ့ပြန်မှာသူများတွေနဲ့ရှင်းလိုက်လို့ရှင်ကျွန်တော်တို့ပြောတဲ့ဟာတွေကမတူဘူးပေါ့အဲအကြောင်းမလို့ကျွန်တော်တို့ပြောတဲ့စကားတွေသူများတွေကိုလည်းကြားကျင်တော့ဟို podcast စခဲ့တာပေါ့ဒီမှာကျွန်တော်သူကဘာပြောလဲဆိုကျွန်တော်တို့ဒီလိုမျိုး podcast လုပ်တာကျွန်တော်တို့မြင်တာအလုံးမဟုတ်လေကျွန်တော်တို့ဟိုတင်ငယ်ချင်းအချင်းချင်းစကားပြောရတယ်ပျော်ရတယ်ပေါ့ဆိုတော့သူကအဲ့ဒါအကြောင်းမလို့လည်းပြောရတယ်ဒါနဲ့သူနဲ့လည်းကိုလေးတူမတက်ခဲ့ပေမဲ့စကားဆက်ပြောရတာပေါ့အဲ့အကြောင်းမို့ကျွန်တော်တို့ဒီ podcast ကို investment လုပ်တာ Thank you sir. Yeah. Thank you Tim. Okay အခုတစ်ခေါက်အလှည့်ချတာကတော့ကျွန်တော်မေးချင်တာကတော့ Andy အဲ့တော့ Andy ကို तू ကလေသူ့ကိုကြည့်လိုက်လို့ရှိရင်ဘယ်လိုခေါ်မလဲသူကအားလုံးထဲမှာလူကောင်လည်းနည်းနည်းထွားတယ်ပြီးတော့မျက်နှာလည်းခက်တီတီလေးနေဆိုတော့လူငယ်ချင်းကြည့်ရင်တော့မှခက်စိမ့်စိမ့်လို့ဖြစ်နေတာရယ်ပြီးတော့ခက်တီတီနေတာပေါ့နော်ဒါပေမဲ့သူ့ရဲ့နှလုံးသားကနှုတ်တယ်အဲ့ဒါလေးကိုသဘောကျတယ်လို့အဲ့ကြောင့်မေးချင်တာလို့ Yeah, basically first he said like I think based on you know kind of like your general like demeanor and stuff he thought you would be kind of like on like cooler or like kind of like you know not super like friendly or whatever but he was like he knows that you have a really warm heart and that's why he wanted to like ask you this question အဲ့တော့အခုမေးချင်တဲ့မေးခွန်းကသူကြောင်းမှာပေါ့ခုနကသူဖြေသွားတဲ့အပိုင်းမှာသူချရှုံးခဲ့တာပါတယ်ကျွန်တော်ငယ်တော့ကျွန်တော်ချရှုံးတာဘယ်တော့မှလူမသိစေချင်ဘူးအကုန်လုံးဖုံးထားတာကိုအောင်မြင်တာပဲလူသိစေချင်အောင်မြင်မှသူများကိုအားကြတာဟုတ်လားအဲ့တော့ तू ကသူ့ရဲ့ဒီချရှုံးတာကို तू ဘာလို့အခုဆိုလို့ရှိရင်ဒီတငယ်ချင်း10ယောက်လောက်ရှိတဲ့အနေထားတွေမဟုတ်ပဲလေဗမာပြည်ကလူ3-4ထောင်လောက်ကြည့်မဲ့ကိစ္စမျိုးမှာ तू ဘာလို့သူ့ရဲ့ဘဝရဲ့ချဆုံးမှု तू ကဘာလို့ထုတ်ပြောရတာလဲလို့နံပါတ်1နော်ဘာလို့ထုတ်ပြောရလဲနံပါတ်2ကဒီထုတ်ပြောတော့သူများဘာအကျိုးရှိမှထင်လို့လဲလို့
So he said Thank that you. when you talked earlier and introduced yourself, you shared how like you experienced a lot of like hardship and difficulty, right? And he was saying how like in Burma the culture is that if you experience failure or hardship or whatever, like you don't want other people to know, right? Like you want to keep it hidden because you like want to keep an image or whatever. You don't want other people to see that you fail. But he really appreciated that you were open about what you experienced, and he wanted to ask you like one like why you decided to share that, and then two like if someone were listening to this and listening to your story, like what you hope they get from that. Don't make me emotional, bro. Uh, he said, why did I share it? Yeah, so the first thing is like why did you decide to share it, and then the second is like what kind of impact you hope it will have. So I shared it because actually, so I have 3 younger siblings. My main thing is I always want to make sure that, if I could help them, I could inspire them any way to make sure that, they're doing good and that they're happy, they're going to be successful. That's what I want to do first. I don't ever want to be a bad idol as an older brother. So Yeah. if I could in any way just help motivate others, make sure that, they keep trying, even though if they fail as many times, you might feel stressed. Just keep trying. Yeah, can I Just translate do that it. real quick? So သူဘာပြောဆိုသူမှာဟိုသူရဲ့ညီလေးသူအငယ်3ယောက်ရှိရဲ့တဲ့ဆိုသူကအကြီးဆုံးဆိုတော့သူတို့အောင်မြင်နိုင်အောင်သူတို့အဲ့လိုမျိုးတခုခုပြဿနာဖြစ်လို့ရှိရင်လုံးဝအခက်ခဲပဲမစင်စားနေအောင်သူကအရှိကနေစူးစမ်းသွားတာတဲ့ဘာလို့လဲဆိုတော့သူရဲ့ညီလေးတွေသူအောင်မြင်အောင်ဖြစ်စေချင်တယ်တဲ့သူတို့လုံနိုင်အောင်လုပ်ချင်စိတ်ရှိအောင်အဲ့အကြောင်းမလို့သူကဒီလိုမျိုးကိစ္စကိုပြောပြတယ်ပြီးမှဆက်စူးစမ်း Okay, please continue. What was the second one? What I want someone to... like what kind of impact you hope it will have. Just if you're struggling right now, if you're going through hard times, if you're failing something and you feel like you're never going to get it, just keep trying. There's light at the end of the tunnel, So that translate မလုပ်ထဲရအောင်မှာဒါတငယ်ချင်းတွေကဟိုဗာလဲအားပေးနေရတယ်ဘာလို့လဲဆိုတော့တကယ်သူပြောတဲ့စကားတကယ် meaningful ဖြစ်တာပေါ့သူပြောတာအခုအခက်ခဲရင်ဆိုင်နေလူဗာလဲ failure ဆိုဘယ်လိုပြောပါကြဆုံးမှုရင်ဆိုင်နေတဲ့ဟိုကစိတ်ဓာတ်မကြပါနဲ့တဲ့ဆက်ပြီးတော့မှတွားနေဆက်ပြီးတော့မှရှောင်းနေဆက်ပြီးတော့မှစူးစမ်းနေရဆိုလို့ရှိရင်အောင်မြင်နိုင်တယ်တဲ့သူအင်္ဂလိပ်လိုပြော light at the end of the tunnel ဆိုတာရှိရလေဘာ tunnel ဆိုဘယ်လိုပြောမြေအောက်ဥမင်လိုင်းအောင်မှာတွားလို့ရှိရင်သူဟိုအလင်းအောင်မရှိဘူးလေဆိုတော့အခုအခက်ခဲရင်ဆိုင်တဲ့လူကအဲ့လိုမျိုးနေရာမှာရောက်အလင်းအောင်မရှိဘူးဒါပေမဲ့အချိန်လာမယ်တဲ့အလင်းရောင်ထွက်လာတဲ့အချိန်ရှိမယ်တဲ့ Wow, let me talk. just he'll give it back to you तू ပြောတာသိကောင်းတယ် तू ပြန်ပြောမယ်ဆို what is the last sentence according to the tunnel? Oh, just like... there's light Yeah. There's light at the end of the tunnel. Like, if you keep trying, you will succeed. That's all. there's light at the end of the tunnel အဲ့တော့ပို့ပြီးတော့ချောအောင်ကျွန်တော်ကပြောရမယ်ဆိုလို့ရှိရင်ဟိုဘဝကခက်ခဲတယ်ဆိုတာကအမှောင်တွေကိုဖြတ်သွားရမှာပဲအဲ့တော့ကျွန်တော်တို့ကားလမ်းတစ်ခုသွားလဲဆိုတာတိုင်းကဟိုဘယ်တော့မှအတက်သွားတာမဟုတ်ကိုယ်မယ်ကောက်မယ်တက်မယ်စစ်ပဲတစ်ချိန်ကျတော့တောင်ကြီးကိုဖြတ်သွားမယ်တောင်ပေါ်တက်လို့ရရင်မရလို့ရှိရင်လမ်းဖောက်ထားလို့ရှိရင်ဥမင်လိုင်ကောင်းနေပြီးတော့သွားရမယ်ဥမင်လိုင်ကောင်းနဲ့ဝင်တဲ့အချိန်မှာခင်ဗျားကျွန်တော်တို့ဘယ်လိုစဉ်းစားမလဲဒီအမောင်ကြီးကကြုံရမှာပဲမကြုံလို့မှမရပဲအဲ့တော့ဘဝရဲ့အခက်ခဲဆိုတာလေအဲ့လိုဥမင်လိုင်ကောင်းလို့ပဲဖြတ်သွားရမှာပဲအမောင်ကြုံရမယ်ဒါပေမဲ့ဒီ tunnel ဥမင်လိုင်ကောင်းကိုဖြတ်ပြီးဆိုတာနဲ့ဟိုဘက်ထိပ်ရောက်တဲ့နဲ့အလင်းရောင်ကကိုယ်ကိုစောင့်နေသိကောင်းတာပဲ thank you so much he wanted to like translate that because he really liked what you said I mean everything that everyone has said so far I feel like it really resonates with what my dad's trying to do with like his blog and everything but he was just saying like our life is kind of like a mountain where we're going up and there's a lot of hardship right it's not easy and you might encounter a tunnel like at the top of that mountain and you might think like there's nothing for me right it's scary but that eventually there is light what's up yo man तू နောက်ထပ်မေးခွန်းတစ်ခုထပ်ပြောမယ် yeah I just want to say one more thing, like regarding failure. Like with failure, there's experience in failure. Like when it comes to working out,
or if you're doing something you're doing not good in classes, you can always try again. And this time, when you try again, you have more experience to help you along the way. Yeah. So သူကတခုခုကိုကြာရှုံးတဲ့အချိန်မှာတဲ့ဘာရလဲဆိုတော့ experience ရတယ်တဲ့သူရတဲ့ experience နဲ့ဒီကိစ္စကိုနောက်တစ်ခေါက်လုပ်ကြည့်တယ်ဆိုလို့ရှိရင်အဲ experience ရှိတော့ပိုကောင်းနိုင်တယ်တခုခုကြာရှုံးသွားလို့ရှိရင်တင်ယူမှုလည်းရတယ်တင်ယူမှုနဲ့နောက်တစ်ခေါက်လုပ်လို့ရှိရင်ပိုကောင်းအောင်လုပ်နိုင်သွားတယ် Thank you